အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့ယာတီစမှာ Under Pressure တွေတော်တော်များများဖြစ်နေတဲ့အချိန်မှာကစားမားတွေရဲ့ Personal Life မှာလည်းဒါအခုလက်ရှိပြဿနာတွေအများကြီးကြောင့် Eric Ten Hag မှာတရုတ်ကိုကင်တွယ်ရခတ်နေတယ်အဲ့ချိန်မှာအခုတောင်ပံကစားမားတွေဖြစ်တဲ့ Anthony တို့ Sancho တို့ပြဿနာတွေပေါ့လေ Sancho ကနီးပြားနဲ့ကြားမှာပြဿနာဖြစ်တယ်အဲ့ပြဿနာကြောင့်ပဲနီးပြားနဲ့သူ့ကြားကဆက်ဆံရေးတော်တော်လေးဆိုးသွားပြီး Man United ကလည်းသူ့ကိုရောင်းရမယ့်အခြေအနေမျိုးဖြစ်နေတယ် Anthony ကတော့ Eric Ten Hag သဘောကျတဲ့ကစားမဖြစ်တယ်ပြီးခဲ့တဲ့နွေရာသီသုံးကကနေဒါပြီးခဲ့တဲ့မော်လီတနစ်ကျော်နွေရာသီသုံးကသူ့ကို Euro တန်100နဲ့ခေါ်ယူထားတာဖြစ်တယ် Manchester United ရဲ့ပထမစီးဇန်မှာ decent season လို့မပြောရင်တော့မှသူအရင်ကြီးတော့မဆိုးွားတဲ့ performance နဲ့သူကစားနိုင်ခဲ့တယ်ဒါပေမဲ့အခုလောလောဆယ် Anthony ကလည်းအမှုကိစ္စတွေရှုပ်နေတယ်so brazil မှာရောအခုလက်ရှိချိန်ရရောအမျိုးသမီးတွေရဲ့တရားစွဲခံထားရပြီးတော့အိမ်တွင်းအကြမ်းဖက်မှုဆိုတဲ့ဆွဆွဲမှုတွေနဲ့အန်တိုနီကပြဿနာတွေတက်နေတယ် so အခုလောလောဆယ်မှာသူ့ကိုတရားစွဲတာကအရင်တုန်းကသူ့ရဲ့ချစ်သူဟောင်းကတရားစွဲထားတာအဲ့ကိစ္စကို brazil က sao paulo yes ကမှလည်းဖြေရှင်းနေတယ် manchester united manchester မြို့မှလည်းဖြေရှင်းနေတယ်တစ်ချိန်တည်းမှာပဲ brazil တင်းကလည်းသူနှုတ်ထွက်ထားခဲ့ရပြီးတော့ man united ကလည်းသူ့ကိုခဏတာဒါအတင်းကနေ absent ပေးထားတယ်ဆိုတော့အခုလောလောဆယ်ဒီကိစ္စအဲ့လိုမျိုးပြဿနာတွေကြားထဲမှာ anthony ကိုနောက်ထပ်အမျိုးသမီးနှစ်ယောက်ကပါတရားထပ်ဆွဲပြီးတော့ဒီလိုဖြစ်ရမျိုးတွေရှိတဲ့အကြောင်းနဲ့ anthony ပေါ်ထပ်ဆွဲလို့သူ၃ယောက်ဆွဲခံနေရတယ်ဆိုတော့ဒီကိစ္စတွေကိုတော့ anthony ကဟိုတနေ့ကပြုလုပ်ခဲ့တဲ့ interview ပေါ် british media တခုမှသူဟာမှန်ကန်ကြောင်းတကယ်ကို innocent လူတယောက်ဖြစ်တယ်ဆိုတဲ့အကြောင်းနဲ့သူကဖြေရှင်းထားတယ်ဘလို့ဆက်ဖြစ်မလဲအခုစုံစမ်းစစ်ဆေးမှုတွေတောက်လျှောက်ပြုလုပ်တဲ့ချိန်မှာအခုလောလောဆယ်ကျွန်တော်ကြားသိထားတဲ့သတင်းတစ်ပုဒ်ပေါ့လေ Daily Mail Sports မှာဖော်ပြချက်အရ Anthony ကိုတရားစွဲထားတဲ့အမျိုးသမီး၃ယောက်ထဲကတယောက်က Anthony ရဲ့အမှုကိစ္စကိုဒါရုပ်သိမ်းပြီးတော့ရုပ်သိမ်းသွားတယ်လို့ဖော်ပြထားတယ်ဆိုတော့သူ့ကိုအမျိုးတရားစွဲတာက၃ယောက်ရှိတယ်သူ့ရဲ့ချစ်သူဟောင်းနဲ့ကျန်တဲ့အမျိုးသမီး၂ယောက်အဓိကကတော့သူ့ကိုအိမ်တွင်းအကြမ်းဖက်မှုပုံစံမျိုးပေါ့လေသူ့ရဲ့ behavior ကိုရည်ရွယ်ပြီးတော့တရားစွဲတာဖြစ်တဲ့အချိန်မှာအဲ့ဒီထက်မှ၃ယောက်ထဲမှာတယောက်ကတော့အမှုကရုပ်သိမ်းပြီးတော့အမှုကို drop လုပ်သွားတယ်ဆိုတဲ့သဘောပေါ့လေဆိုတော့ drop လုပ်လိုက်တယ်ဆိုတဲ့အတွက်ကြောင့်အမျိုးသမီးကခိုင်လုံမှုမသက်သက်တည်မခိုင်လုံလို့ပဲအမှုကိစ္စကို drop လုပ်သွားတဲ့ပုံစံမျိုးရှိပြီးတော့စွဲချက်တင်ထားတာတွေကိုရုပ်သိမ်းသွားတယ်ဆိုတော့အခုလောလောဆယ်မှာ Anthony မှာတော့နှစ်ခုကြံသေးတယ်ဘာဖြစ်ဖြစ်ဒါကသတင်းကောင်းပဲ၃ခုရောက်ရှိတဲ့တဲကတယောက်ရုပ်သိမ်းလိုက်ပြီးတော့၂ယောက်ကြံလာဆိုပေမဲ့အခု Anthony ရဲ့အဓိကဖြစ်ရှင်ရတဲ့ပြဿနာတော့ဗောလေဒီကိစ္စတွေအားလုံးရဲ့အဓိကပြဿနာကလက်ရှိသူ့ရဲ့ရီးစားဟောင်းနဲ့ပြဿနာဗောလေအဲရီးစားဟောင်းကတ္တာကတော့သူတော်တော်လေးတော့ရှင်းနေတယ် Manchester United ကတော့အခုလောလောဆယ်မှာဘာ reason မှမပေးဘူးဘာမှ statement လည်းမပေးဘူးအခုလောလောမှာတော့ Anthony ဘယ်တော့ပြန်လာမလဲဟိုတနေ့ကလည်း Eric Ten Hag ကို interview မှာမေးတယ်โอ้อันตรีเบร็อตเปลี่ยนลาနိုင်မလဲဆိုတော့မေးခွန်းကို तू อ่ะဘာမှမဖြေသွားဘူးကျွန်တော်တို့လည်းအတိအကျမသိဘူးဖြစ်နိုင်ရင်อันตรีကိုအမြန်ဆုံးပြန်ပါစေခြင်းပဲအခုလောလောဆယ်မှာอันตรีနဲ့ပတ်သက်လို့ဘာထူးခြားမှုမှမရှိဘူးအခုလောလောဆယ်ထိစောင့်နေရဆဲဖြစ်တယ်လို့ဆိုတော့ Jadon Sancho နဲ့ပတ်သက်လို့တော့ဒါ club ဘက်က Sancho ကဒီပြကိုတောင်းပန်ပေးသက်ကိုတောင်းပန်အသင်းကိုတောင်းပန်ရင်ပြန်ပါရနိုင်မယ့်အခြေအနေမျိုးတဟကိုယ်တိုင်ကလည်းဆန်ချိုတောင်းပန်တာကိုလိုအပ်ချင်လိုနေတယ်ဆိုရဲပေါ့လေရရင်သူလက်ခံမယ်ဆိုတော့ဒါပေမဲ့ခတ်တာဂျီရန်ဆန်ချိုကလည်းမတောင်းပန်နိုင်တဲ့သဘောတရားနဲ့တကယ်လို့ပြဿနာမရှိဘူးသူကိုရောင်းချမယ်ဆိုလို့သူ့ဘက်ကအသင်းကထွက်သွားဖို့အရှိရှိသလိုစောင့်ရသည့်ဈေးကွက်မှာဂျီရန်ဆန်ချိုကအသင်းကထွက်ချင်နေတဲ့သဘောဒီနေရာမှာ FC Barcelona တို့ Borussia Dortmund တို့ Saudi Club တွေကလည်းလိုက်နေတယ်ဆိုတော့အခုလောလောဆယ်ကတော့ Anthony နဲ့ဆန်ချိုရဲ့ latest မှာတော့အမျိုးသမီးတယောက်သူ့ကိုတရားစွဲထားကနေအမှုတစ်ခုကိုရုပ်သိမ်းသွားတဲ့အတွက်ကျန်တဲ့အမျိုးသမီး2ယောက်တော့ကျန်တယ်ဘာရီဆက်ဖြစ်မလဲမသိဘူး Man United ကလည်းအခုလောလောဆယ်မှာ club ရဲ့ performance ထက် glider မိသားစုဆက်ရှိမရှိဒီကိစ္စတွေနဲ့တို့ကလည်းတောက်လျှောက်ရှုံနေတယ်ဆိုတော့ဒါကလည်းဆက်ရှိမယ်ဒါပေမဲ့အခုလောလောဆယ်မှာတော့ Anthony ပြန်လာနိုင်တာမလိုက်တာနောက်မှမသေးကြပါပဲသေချာတာတော့အမှုဆွဲထားတဲ့3ယောက်ထဲကတစ်ယောက်ကတော့အမှုရုပ်သိမ်းသွားခဲ့ပြီဖြစ်ပါတယ်ဒါအကျဉ်းသားဖြစ်တည်င်းကောင်းလို့ပြောလို့ရတာပေါ့လေ၃ယောက်ထဲက၁ယောက်ဘာလို့အမှုမခိုင်လို့ဆိုရင်ဘာဖြစ်ဖြစ်သူ့အတွက်ကအများကြီး chance ကောင်းသွားတယ်ဆိုတဲ့ပုံပါအားလုံးကျေးဇူးတင်ပါတယ်